Radio NUG ကိုနားဆင်နေကြတဲ့ပရိသတ်များရှင်အခုတင်ဆက်ပေးမယ့်အစီအစဉ်ကတော့စိုက်ပျိုးစည်းဝါးတောင်သူစကားသံအစီအစဉ်ကိုနားဆင်ကြရမှာပါ။အကြံဘက်စစ်တပ်ကတောင်သူတွေကိုဖိနှိပ်ပြီးစပါးစေးမတက်အောင်ရည်ရွယ်ချက်နဲ့ရင်းညွှန်းစပါးစေးကိုထုတ်ပြန်လိုက်ပါတယ်။ဒီသတင်းကိုတော့မတ်ကြီးမုံကပေးပို့ထားပါတယ်။2023ခုနှစ်မိုးစပါးရာသီမှာထွက်ပေါ်လာမယ့်စပါးအမျိုးအစားပေါ်မူတည်ပြီးစပါးစေးတွေကိုကုန်သည်ဆက်မှုအသင်းချုပ်လက်အောက်မှာရှိတဲ့စံစပါးအသင်းတွေကစက်တင်ဘာလ22ရက်နေ့ညနေပိုင်းမှာစုပေါင်းထုတ်ပြန်လိုက်တဲ့အကြံဖတ်စစ်တပ်လက်အောက်ခံစံစဘာအသင်းချုပ်ကရည်ညွန်းစဘာစည်းကိုထုတ်ပြန်ရမှာအိမ်မထနဲ့ငစိန်စဘာမျိုးတွေအတွက်စဘာတင်းတရာကိုကြက်15သိန်းစေးထက်ပိုပြီးမဝယ်ဖို့ ARE ပေါ်ဆန်းနဲ့ AR မင်း AR ပရိသာစဘာအုပ်စုတွေကိုကြက်18သိန်းစေးထက်ပိုပေးပြီးမဝယ်ဖို့ရွှေဘိုပေါ်ဆန်းစဘာတင်းတရာကိုကြက်သိန်း20ထက်ဈေးပိုပေးပြီးမဝယ်ဖို့ထုတ်ပြန်လိုက်တာပဲဖြစ်ပါတယ်စဘာဝယ်ယူသူကသတ်မှတ်ထားတဲ့အမြင့်ဆုံးဈေးတွေထက်ကျော်လွန်ပြီးဝယ်ယူလာရင်အဲ့လူကိုဖော်ထုတ်တိုင်ကြားဖို့ကိုလည်းထုတ်ပြန်ချက်ထဲမှာထည့်သွင်းဖော်ပြထားပါတယ်။ဒီလိုထုတ်ပြန်လာတဲ့အပေါ်ရခိုင်ဒေသကပေါ်ဆန်းစဘာဧကတရားကျော်စိုက်ပျိုးသူတောင်သူတို့ကအခုလိုပြောပါတယ်။ဟုတ်ဒီအခြေခံတရားရှင်စီကိုဒီထက်ကိုဈေးမကျရဘူးဆိုတော့တော်တော်ဟောက်ကုန်တယ်ဗျ။ဒါပေမဲ့ဒီဈေးထက်ကိုမတရားဘူးဆိုတော့လေတမောလူကြမ်းတဲ့သူတို့ဆွေးနွေးတယ်နဲ့ဆွေးနွေးတယ်ဆိုတော့ဒီဈေးလောက်ဆိုလို့ရှိတော့ချိန်ဆိုင်လေအဲ့လိုဆွေးနွေးတယ်။အဲနောက်တစ်ခုကဗာလေးဆိုတော့ဒီသူကတင်းတရာတင်းဆိုတဲ့နေရာမှာ26ပုံ26ပုံဆိုတော့တင်းဆိုပြီးတော့ကျွန်တော်တို့ကတရားဝင်သတ်မှတ်ထားတာဟုတ်။ဒါပေမဲ့ဒီချုပ်ပြင်ရှင်းမှာ26ပုံထပ်ပို့ပြီးတော့တင်းကိုမဝေရဘူး။ဥပမာဆိုတော့ဒီနေမှာဒီဒီကတော်တော်များဖြစ်နေတာငေါစင်းတဲ့ပုံတော့ဝင်နေကြတယ်26ပုံဆိုတော့လေသူကငေါစင်းတဲ့ပုံတော့အလိကြီးနာတော့အလိရှင်ကိုအကြီးနောက်ဝေကြတယ်ဝေကြတယ်အဲ့ဒါလေးတူကူလေးနေပါလေစပေါ်ကဘလောက်ပြီး6ဘလောက်ပြီးအယူသီးကောင်းကောင်းဒါ26ပုံဆိုငေါစင်းတဲ့ပုံငေါစင်းတဲ့ပုံနာစပေါ်ကိုရှင်ပြီးတော့ဝေနေကြတယ်ဝေနေရတော့တူတူကနေပြီးတော့ဥမာတင်းတရာခုမှတင်းတရာနေပြီးတော့ရတယ်ဆိုလို့ရှိရင်တင်းရှိစီရှိစီမတဲ့ကောင်ဖြစ်တယ်ဒီလိုမျိုးတွေကတော်တော်လေးခိုင်နေရတယ်ဟုတ်ကဲ့အဲဒါသူတို့ကဘယ်လိုမျိုးဆိုတော့ထုတ်ပြန်ဒီကုန်တွေဖက်ကိုလေဝေတဲ့တစ်ခါလေးလေးစီ6ပေါင်းအလိရှင်နဲ့ဝေရမယ်လို့အမှပါနေတယ်ဟိုအဲ့လိုမပါဘူးပေါင်းဆိုတာဘယ်လိုအလိရှင်နဲ့ဝေမလဲငါစစ်တုံးပေါ်လာပေါင်းငါစစ်နဲ့ဝေမလားအဲ့ဒါလေးသူဒီကိုမထုတ်ပြန်ဘူးဆိုတော့ဒီကတော့ဒီလီမော်ရီကိုနော်ဘောဘောဇာမဟိုဆောရတမေပေါ့လေလုံးနိုင်တမေလောက်ပြည့်တာလို့ဘူးဆောရတော့ပေါ့ဖြစ်တယ်ဒီလိုမျိုးငါလေဒီလိုရမှာတော့ငိုတိုးတဲ့ငုံပေါ်နေဘူးလေတမောရည်ကသူတမောငုံပေါ်နေဘူးသူထုတ်တာ2018ခုနှစ်မတ်လ6ရက်နေ့မှာပထမဆုံးထုတ်ပြန်ခဲ့တဲ့ရည်ညွန်းစပါးစေးကစပါးတင်းတရာကိုကြက်5သိန်းနှုန်းစတင်သတ်မှတ်ခဲ့တာဖြစ်ပါတယ်စံစပါးအသင်းချုပ်လက်အောက်မှာစံကုန်တဲ့အသင်းစံဆက်အသင်းစိုက်ပျိုးထုတ်လုပ်သူအသင်းနဲ့မြို့ဩဇာမျိုးစင်းနဲ့စိုက်ပျိုးရေးသွင်းအားစုအသင်းတွေပါပါဝင်ပါတယ်အသင်းချုပ်လက်အောက်မှာရှိတဲ့စပားစိုက်ပျိုးထုတ်လုပ်သူအသင်းကတော့လေသမားနဲ့လေယာဉ်လုပ်ငန်းရေးရာတွေမှာအထူးတလဲပါဝင်ဆောင်ရွက်တာမတွေ့ရဘဲအသင်းချုပ်လက်အောက်မှာဖွဲ့စည်းမှုတွေတောင်သူလေသမားအသင်းကလည်းပြန်လဲစုစည်းနေစေဖြစ်တာမို့အခုလိုစပားစေးတက်မှတ်ရမှာစိုက်ပျိုးထုတ်လုပ်သူတောင်သူလေသမားတွေဘက်ကထိတိယယဝင်ရောက်ဆွေးနွေးနိုင်တာကိုမတွေ့ရပါဘူးမြန်မာတိုင်းနိုင်ငံလုံးမှာစပားစိုက်ဧကကမိုးရသည်မှာ15တန်းရှိပြီးနှွေရသည်မှာ 2.4 တန်းကျော်ရှိပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းအထွေထွေကုန်စည်နှုန်းကြီးမြင့်လာတာလမ်းပန်းဆက်သွယ်ရေးခက်ခဲလာတာဒေသတစ်ခုကနေတစ်ခုကိုတပ်မြေဩဇာတည်ဆောင်တာကိုဟန်တာနှောက်ယှက်လာတာစတဲ့အခြေအနေတွေကြားမှာစပားတဧကကုန်ကြစရိတ်ပိုပြီးမြင့်တက်လာတာနဲ့ပတ်သက်ပြီးရခိုင်ပြည်နယ်ကပေါ်ဆန်းစိုက်ပျိုးသူလယ်သမားတို့ကအခုလိုပြောပါတယ် seriously ဆိုတော့မကိုက်ချင်ဘူးမကိုက်ဘူးဘာလို့ဆိုတော့ဟိုမှာပေါ့ဒီပုံအောင်စပါလေးမျိုးရယ်နောက်ပြီးတော့ဒီတခြားတော့ဒီခိုက်ရှင်တွေကဟိုအထွေထွေကုန်စည်နှုန်းတွေတော့ဒီဆိုင်စပေါ်တစ်ခုကိုဒီဒါဒီလိုလို့ရမှာမကောင်းဘူးဟိုတော့ရှိလေးမကိုက်ပါဘူးတော့ရှိမကိုက်ဘူးဒီတော့မကိုက်တော့လာမယ့်နိုင်ခါစိုက်ရကဒီရောလာမယ့်နောက်ပြီးတော့သူစပေါ်တော့သူမလုပ်ကြတော့ဘူးဖြစ်သွားမယ်မနွေစပေါ်တော့ဘာလို့ဆိုလို့စိုက်လို့နေလာနေမယ်ဟိုစပါဆိုဆဲဝေပြီးတော့လေထွင်မယ်ဆိုလို့ရှိရင်ဆဲဝေပြီးထွင်မယ်ဆိုရင်အရင်ကဆဲတလုံးကို300ကျော်လောက်ရှိတယ်အခု300လောက်ရှိတယ်ငါစားလောက်ရေးသေးတော့တယ်နောက်ပြီးတော့အငှော့ထွင်မယ်ဆိုရင်လည်းထွင်ရခါကအရင်ကတော့ပေါ်နေပြီးတော့ဒီကကိုဒီကတက်သွားကိုတော့နှလုံးခွေလောက်ရှိတယ်အခုကလေးတော့အခုကဆိုရင်6လောက်9လောက်မှဖြစ်တော့ပြီ
ကျွန်တော်တို့ဒီရလာထုတ်လို့မရလည်းမဲ့ဈေးနှကဘယ်လိုပြောမလဲအများများနေဘူးဒီအရင်အရင်တော့မှဒါအနေနဲ့လောက်ပေါ့ စပေါ်ဒါထွက်ကောင်းရင်တော့အရင်တော်တော်လောက်ရတယ်ဒါပေမဲ့ထွက်မကောင်းဘူးဆိုလို့ရှိရင်ဒါရှုံးတယ်အခြေခံရင်ညောစပါးကိုတမိုင်းဝင်တတ်မှတ်ခဲ့တဲ့2014ခုနှစ်မှာပြပကိုစံတန်ချိန်3တန်းကျော်ပြန်လဲတင်ပို့နိုင်ခဲ့ပါတယ်ဒီအခြေအနေကထောင်ကိုက300လေးခုနှစ်မှာစံတန်ချိန်3တန်းကျော်နောက်ဆုံးတင်ပို့ခဲ့ပြီးတဲ့နောက်ပထမဆုံးတန်ချိန်3တန်းကျော်ပြန်လဲတင်ပို့နိုင်ခဲ့တာပဲဖြစ်ပါတယ
ပညာရှင်တွေကနှစ်ထောင်နှစ်ဆက်တခုနှစ်မှာဒီပကိုစံတန်းချိန်လေးတန်းတင်ပို့နိုင်ဖို့ရည်ရွယ်ထားခဲ့ပြီးအိတ်ကနေအမေရိကန်ဒေါ်လာ1ဘီလီယံကျော်မြန်မာငွေအဖြစ်တန်းထောင်900အထိရရှိဖို့ရည်မှန်းထားခဲ့ပေမဲ့စစ်တပ်ရဲ့အကြမ်းဖက်လုပ်ရက်တွေကြားမှာမြန်မာစံတင်ပို့မှုကလက်ရှိအချိန်မှာစတိုက်ကျဆင်းလာသလိုဆန်900ရဲ့ဝင်ငွေကလည်းကျဆင်းလို့လာနေပါတယ် လက်တော်စံစဘာအတင်းကျုပ်ကထုတ်ပြန်လာတဲ့ရင်းညွှန်းစင်းတဲ့ပတ်သက်ပြီးဆိုရတဲ့အခြေအနေကိုစိုက်ပျိုးစည်းဝါးပညာရှင်ကတစုံတရာသုံးသက်ပေးတဲ့ဆိုရတဲ့အခုလိုမှတ်ချက်ပြုခဲ့ပါတယ်။ဘောလုံးကျတော့ဒီအဲ့ဒီထုတ်တဲ့အဖွဲ့စည်းကဘာငါးနဲ့ဓာတ်ထုတ်ခဲ့တဲ့သဘောပေါ့နော်။သူတို့ကထုတ်ချင်လို့ထုတ်ရတာမဟုတ်ဘူး။ဟိုကောင်တွေကနေပြီးတော့ဟောပြတာဟိုကောင်တွေကြိုက်လိုက
Shida, Siam Shida, Siwam Piazona, Lumu Pulong Ye, Tau Ban Rene, Langwira, Sade, Chote Mubang, Yaswane, Nitan Chayara, Chipare. Taja, Nibio Ziamagone, Bawinjima, Nijine, Payon Yare, Tangu Leda Maria Poo, Saba Twane, Yedwe Gambo, Yoga Mudan Rimia Shida, Simeon Layari Potonai Nam Shia Dre, Saba Twan None, Yedwe Nyan Pina, Tenkami Sabio Yetimbo, Luada, Bomwane, Yoga Rigu, Senator Jack, Gagwebu, Luada, Buddha Sine, Damiosa, Yedwe Mabi Mira, A Lady Now, Chain Jerry, Mamagana, Sare, Lua Tedri, Shinibari. Dilo Lua Tedrigo, Wine Wing Pubian, Pina Nam Shibe, Saba Twala, Tangu Leda Maga, Yonka, Bigama, Saba Twachema, Saba Zego, Lulaswa, Yang Chakwe, Mabebe, Amin Zonze, Tamal Lai Daga, Tangu Leda Marie Dre, Yasa, Yong Mare, Pine Mu, Tamai Wing, Pia, Pibi, Sansaba, Tinjong Male, A Jamper, Sitaye, Lakaido, Pilare, A Jamper, then Puepi, Yeti Lara, Chipare. A good dinner, bigger, maybe in the ring, a town yarriguro. Radio NUG the ring down, Majimonga, people, Tara, Piparation.